အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါကျွန်တော်တို့ England Premier League ပွဲစဉ်ဒီထဲမှာအခုဒါ Liverpool အသင်းကဒီတစ်ပတ်မှာ Manchester United အသင်းနဲ့ကန်ရမယ်ဒီနေရာမှာအခုလက်ရှိအချိန်ဒီအရာဒီဘယ်လိုပြောမလဲ Liverpool အသင်းကဒီတစ်ပတ်မတန်ခင်မှာနောက်ဆုံး Premier League ကစားခဲ့တဲ့၄ပွဲပေါ့လေ၄ပွဲမှာ Crystal Palace ကိုတီချတယ်ဟိုတနေ့ကပွဲမှာ Wolves ကိုသူတို့နိုင်သွားတယ်ပြီးတော့မှ Everton ကိုနိုင်တယ် Newcastle ကိုနိုင်တယ် Away ကွင်းမှာ2ပွဲ2ပွဲနိုင်2ပွဲသေး In ကွင်း2ပွဲဆက်နိုင်တယ်6ဂိုးသွင်းပြီးတော့ပေးကိုမရှိ Clean sheet ရပြီးတော့ Liverpool ကလမ်းကြောင်းပံပေါ်ဖြည်းဖြည်းချင်းပြန်ရောက်တယ်ရာသီစာတွေကတောက်လျှောက်ရုန်းကန်နေရတဲ့အသင်းက step by step အခု9ပွဲရလာပြီဒါပေမဲ့အခု question က Liverpool အသင်း Champion League ဝင်ကွင်းကအဆုံးဖြတ်ပြီးမှာကလာမဲ့ပွဲစဉ်9ပွဲလို့သူတို့ရဲ့ကစားမဟောင်းဖြစ်တဲ့ Michael Owen ကပြောလိုက်တာပေါ့လေMichael Owen ပြောလိုက်တဲ့ Liverpool ရဲ့ဒါ Top 4 race ရဲ့နောက်5ပွဲဟာအဓိကအဆုံးဖြတ်ပွဲမဲ့ပွဲတွေဟာ Manchester United အသင်းကိုအင်ကွင်း Super Sunday မှာကပ်မယ်ပြီးတာနဲ့ဘုံမောက်ကိုသူတို့အဝေးကွင်းသွားကပ်မယ်ပြီးရင် Manchester City ကိုအဝေးကွင်းကပ်မယ်ပြီးရင် Chelsea ကိုအဝေးကွင်းထပ်ကပ်ပြီးတော့ Arsenal အသင်းကိုသူတို့အင်ကွင်းကပ်မယ်အဲ့5ပွဲဟာ Liverpool အသင်းရဲ့ဥရောပ Champion League ပြိုင်ပွဲကိုဝင်ကွင်းရဖို့အတွက်အဓိကအဆုံးဖြတ်ပေးမဲ့ပွဲလို့ပြောထားတယ်ဆိုတော့လက်ရှိအချိန်အရ Manchester United အတွက်ဒါခက်ခဲမဲ့ပွဲလားတခါဘုံမောက်တို့ Man City တို့ Chelsea တို့ Arsenal အသင်းတို့တော့ရော Liverpool တို့ကဘလို့ရင်ဆိုင်ရမလဲဆိုတော့ Manchester United နဲ့ပွဲကတော့ Jurgen Klopp ပြောထားပြီးသားဒီသင်းဟာမဟာပြိုင်ပတ်နှစ်သင်းဖြစ်တယ်အင်္ဂလန်ဒါဘီနှစ်သင်းဖြစ်တဲ့ကြောင့်တကယ်ကိုအကျိတ်နဲ့ခံရမဲ့ပွဲဖြစ်တယ်။ဒါပေမဲ့လက်ရှိ Liverpool အသင်းအနေနဲ့ Top 4 race ကိုကြည့်ရင်ဒါအမှတ်ပေးစရာမှာသူတို့အသင်းက36မှာရထားတယ်။ဒါ Premier League မှာ Wolverhampton ကိုနိုင်ပြီးတဲ့အချိန် Liverpool က39မှာရထားတဲ့အချိန်မှာသူတို့အသင်းက Newcastle အသင်းနဲ့သူတို့နှစ်မှတ်ပဲကွာတယ်။ဒါပေမဲ့ Newcastle တဲ့တပွဲပိုကစားရတယ်။ဒါပေမဲ့တစ်ဖက်မှာသူတို့အသင်းက Tottenham Hotspur အသင်းကိုသူတို့6မှာပဲကွာတယ်။အဆင့်3နေရာက Manchester United နဲ့သူတို့ဆယ်ပတ်กว่าတယ်ဆိုတော့သူတို့ကတကယ်လို့များအိမ်ကွင်းမှာ United ကိုနိုင်ခဲ့ရင် United နဲ့သူတို့ဂျာမန်ကိုကသူတို့ရဲ့ပွဲကခုနှစ်ဘက်ပဲကျန်တော့ဒါဆိုရင်သူတို့က Top 4 race ကိုအများကြီးချန့်ရှိသွားတယ်အဲ့ပွဲကနံပါတ်1ပွဲပေါ့လေဆိုတော့ဘုံမောက်ပွဲကတော့ထားတာ probably အဝေးကွင်းဖြစ်ပေမဲ့လည်းနိုင်မှာပဲကျွန်တော်တွက်ထားတာအဲ့ပွဲတော့သူတို့နိုင်ဖို့ရှိပေမဲ့ Manchester City နဲ့ Etihad ကွင်းကပွဲကရောဘလို့မြင်မလဲတော့အခုတော့ဆက်မှာ United နဲ့ Liverpool နဲ့ပွဲကတကယ့်ကို crucial ပွဲဖြစ်တယ်။ Liverpool ရဲ့ titles ဒီ Top 4 hope season အတွက်အရန်ကိုအရေးပါတဲ့ပွဲဖြစ်လို့ Manchester United အတွက်မျှော်လင့်ချက်ကြံနေသေးတဲ့ title race ရဲ့ hope အတွက်လည်းအရေးပါတဲ့ပွဲဖြစ်တယ်။ဆိုတော့အဲ့ကမှာ Erik ten Hag ကတော့ယုံကြည်မှုအပြည့်အဝရှိတဲ့အချိန်မှာ Liverpool အသင်းရဲ့နီးပြ Jurgen Klopp ကလည်းလက်ရှိအခြေအနေအရသူတို့အသင်းဟာအကောင်းဆုံးပုံစံကိုပြန်ရောက်လာတဲ့အတွက်အင်္ဂလန်ဒါဘီကိုသူတို့ဘက်ကနိုင်မယ်လို့သူတို့ဘက်ကယုံကြည်မှုအပြည့်အဝရှိတယ်။ဆိုတော့ Liverpool နဲ့ Manchester United ပွဲကပွဲကောင်းဖြစ်တဲ့အချိန်မှာကျွန်တော်တို့တွက်ထားမှာပေါ့လေဘုံမောက်ကိုသူတို့နိုင်မယ်။လက်ရှိ Chelsea ရဲ့ဖုံပြက်နေတဲ့ပုံစံတော့သူတို့ Chelsea ကို AC အင်ကွအဝေးကွင်းဖြစ်ပေမဲ့သူတို့အမှတ်မျော်လို့ရတယ်။ Manchester City ပွဲကသူတို့အတွက် crucial ပွဲဖြစ်တယ်။ Arsenal ကိုသူတို့အင်ကွင်ပုံမှန်အဖြစ် Arsenal ကိုသူတို့အမြဲတမ်းအသာစီးရတယ်။ဒါပေမဲ့လက်ရှိသူတို့အဲ့ချိန်ကန်တဲ့အချိန်မှာသူတို့အမှတ်ဘလောက်ယူနိုင်လဲပုံမူတည်တယ်။ဒါပေမဲ့သေချာတော့ Jurgen Klopp ရဲ့အသင်းက step by step step by step တက်လာပြီ။ဆိုတော့ဒါပေမဲ့လက်တော်မှာအခုတကယ်ပဲ Liverpool ရဲ့ဒီ Champions League ဝင်ခွင့်ကိုအဆုံးဖြတ်ပေးမယ်၅ပွဲလား။ Michael Owen ပြောသလိုမျိုးပေါ့လေ။ဆိုတော့ကစားရမယ့်နောက်၅ပွဲမှာ Liverpool ဘယ်နှမှတ်ရမလဲ။ Manchester United ကိုအိမ်၊ဘုံမောက်ကို away, Man City ကို away, Chelsea ကို away, Arsenal ကိုအိမ်အင်ကွင်း2ပွဲအဝေးကွင်း5ပွဲလက်ရှိမှာမူဆာလက်ကတရာသီတွင်းမှာ5ပွဲစတိုက်ဒါပွဲ20တွင်းကို20ကိုဒါ9နှစ်ရာ9ရာသီစတိုက်ပြန်ပြည့်လာတယ်ဒါဝင်နူးညက်ဂိုးပေါက်ပြန်တွေ့ပြီးတော့ပြန်ကောင်းနေတယ်ဒီကိုဂျူတာလည်းဖန်တီးမှုတွေနဲ့ပြန်လာနေပြီဂက်ပူကလည်းအခုတော့ဂိုးသွင်းနေသလိုနောက်တန်းမှာအီဘရာဟီမာခနာတီပြန်ကောင်းနေပြီဆိုတော့လီဗာပူးနေနဲ့လူဆုံနေပြီကွင်းလယ်ကတီယာဂိုအယ်ကန်တာရာကလွှင့်ရင်ကျန်တဲ့ပိုင်းမှာလူဆုံနေပြီဆိုတော့ Liverpool အသင်းကရောလက်ရှိဖုံနဲ့ပေးကိုမရှိ clean sheet ရထားတဲ့စံချိန်ကိုဆက်ထိန်မှာအခုတို့နောက်ဆုံးကစားတဲ့၄ပွဲမှာ6ဂိုးသွင်းထားတယ်ပေးကိုမရှိကစားထားတဲ့အချက်ဆိုတော့ Manchester United နဲ့ Jurgen Klopp နဲ့ Liverpool ရဲ့ထိတ်တန့်ပွဲကဘယ်လောက်ထိခက်ခဲမလဲပထမကျော်တို့ Liverpool ရဲ့ဒါအသင်းကအဝေးကွင်းသွားကန်တဲ့အချိန်မှာ United ကိုတို့ရုံးကန်ပြီးတော့2-1နဲ့ရှုံးခဲ့တယ်
United got 10 did wrong ဖြစ်ပြီးတော့အခုလိုအခြေအနေရောက်လာတဲ့အချိန်မှာ Liverpool ကရောသူတို့ season ကို Manchester United 9 ပွဲနဲ့ပြန်လဲပြောင်းလဲနိုင်တာဆိုတော့ Jurgen Klopp အနေနဲ့အခုအတွေ့အကြုံများစွာရှိတဲ့သူ့ရဲ့နည်းပြတယောက်အနေနဲ့သူ့ရဲ့ season ကိုလက်ရှိပွဲကအပြောင်းလဲလုပ်နိုင်မလားနောက်ဆုံး4ပွဲမှာ Young ကိုယုံကြည်မှုပြန်ကောင်းနေတဲ့ Liverpool ခြေအရမှန်နေတဲ့ Manchester United နဲ့ Everton ဟာ Manchester City Arsenal Chelsea တို့ဘုံမောက်တူပွဲတွေကရော Liverpool ရဲ့ Champions League ဝင်ခွင့်ကိုဘယ်လောက်ထိအဆုံးဖြတ်ပေးမလဲဆိုတော့ကျွန်တော်ပြောတဲ့ခုန5ပွဲမှာ Liverpool အသင်းဘယ်နှမတ်ရနိုင်မလဲအင်ကွင်းမှာ2ပွဲအဝေးကွင်းမှာ3ပွဲပထမဆုံး Super Sunday မှာတော့ Jurgen Klopp ကသူ့အနေနဲ့ Liverpool ရဲ့လက်ရှိဖောင်ရအားနဲ့နေတာမှန်ပေမဲ့ Manchester United နဲ့ England Derby ပွဲမှာတော့သူတို့အသင်းအကောင်းဆုံးပုံစံမျိုးနဲ့ခြေစွမ်းပြနိုင်လိမ့်မယ်လို့သူကတော့ဆိုထားတယ်မနေ့ကတော့ငါနှစ်ကြော်သလုံးကိုကိုပြက်နဲ့နိုင်ထားတဲ့အချိန်မှာဒီဒီချိန်မှာရောလီဗာပူးထပ်လုပ်ပြနိုင်မလားပထမအကြော်ကရှုံးကျွေးကိုဆက်သွားနိုင်မလားပြည်သက်တွေဘယ်လိုမြင်ကြလဲကိုမတ်မှာဝေယမချက်ပြကြပါလို့ကြည့်ကြပါလေအကြီးတော်ဘုံအောင်ရမြည်